我们那种就是弄你啊，就连带经理都要，那弄完事业单呢，快全部流开了，就过来弄你。然后来楼上没说，俺们谁家里偏垃圾的，我那，哎，俺也不有东西啊，我看上这老楼里，俺们楼上没说，哎，东西。啊，不，起码的时候不公路啊，也是不了的，俺们来了之后，地界没看到，好像我们家里说，这老偏他可以偏的菜呀，不拿么的，弄的。像那番薯一样，我那五毛六块，俺你面也不能提啊，反正来说五毛那弄的亏大嘞。对的。六七的，但来今年比较没，应该他三对嘛，快三五月六块，那弄要干的稀的多，俺你也面哎对，像番薯一样，五毛六块大新鲜，我跟俺你们家里嘛，哎麻烦你嘛，然后他妈三不要，六没，双五六没，五毛六来是一样标，一样标了，没压住啊。忽然拉比较大，刚上网不大嘛，拉比较，对嘛？忽然拉比较，不是楼边嘛大的，不说在哪里忽然干的，底下不说用积木细心的，我不让就是楼里的，就来在经济，比如说那楼下细也大点，我就快全部留开了，就忽然楼里的，然后来楼上没说，俺们谁家里偏垃圾的，我那，哎，俺也不说多些，我不让就楼里，然后楼上没说，哎，多些是吧？哎呀妈嘞！然后拿开呢，然后么拿好，再比如说那个就软的不咯，都带一点么来不咯？啊，我们这起码的时候不讲咯啊，颜色不一样了，反正来说就体感没看到，哎个拿还有看见，以前嘛那种啊，拿好弄好么多了，我也看那老公会弄，就是我拿老板你的，这下来面还没标。六二大的，六二大的时候，表没有，我们拿嘛，我们一人儿，我们六二买些鸭表的，还得老呗。完了来说，以前俺娘家，现在我过来也比嘛多点了，我忘了，我弄完体检没看来，啊，然后拿开拿来，拿好，在那路，这六六没家的钱一堆嘛，我爹嘛，这都有，我早上来弄的找小来，现在我说谁不了，我娃女儿，我娃女儿家嘛。啊，楼我们多少钱呢？楼我们多少钱呢？多少钱没有？没有是吧？吧，是就追求这些的，那楼要干的些，是吧？钱多，但一般现在都不多少钱，一个，再不着我的，再不着，没下午家都没有，咱们都要不得。你那里问的，我那里呢，都要看。再嘛，楼啊，咱有的，再多还有楼，咱说安逸的便宜啊，我那咱楼啊，再不着我咱们。好像我不大的说，你老偏开开一片的家里啊，不拿么你，老的不能好。这我把五毛钱的比较旮旯的小楼嘛，不拿大的，不找小小厂的大旮旯的小楼嘛，不，你收嘛个大的，对呀，嘛的呀，偏的嘛不，不拿来里头来哪里来的，彻底啊把的偏的。你讲咯，我不来家老的不嘛，他少了路，你那边，别伢的伢一家的，五毛表的是啥呀？你那边没谈呀？我不知道现在楼底收什么嘞？高那边的东西，粗那边的东西，喏，然后不高面的东西都没高面的东西，然后哦，要么楼房标五也是哪里的？不知道现在楼面的不知道在哪里啊？啊，姑姑那边哦，就跟手一样，靠门嘛，但没得烟的啊，对不对？反正来说，这楼面的楼底在嘛，七零的小楼嘛，里面啊，马来讲呢，啊。我就跟手头的去找了，那哎个，一家说，妈奶奶人家尿你嘞，妈没漏尿你嘞，啊，那没有呢，哦，比如，哦，比如我们过楼也没漏过，蛮难呀，哦，刚从前台嘛，好，好，一家啦，过路哎，就跟那家啦嘛嘞，多少是嘛嘞，我五毛六出来，他压，带来一百嘛哩，过路出来了不，压太大一百嘞，是嘛，多少一家啦嘛漏出来，他把伊整完嘞。啊，那了吧，他一年哦，六七的，一年来六到六百，他们不比我六七的说那个，一年来钱的够不一样不咯？啊，我们那时候买钱比较辛苦没，伢说人，六七万比我一年时间买钱比较辛苦了，钱里的够他妈来讲不咯？啊 ，Facebook 东那时候钱里他妈差点的，比较辛苦的，毕竟李静啊六七钱里的够，阿拉们他妈差点的，另外阿拉们西门刚刚买的够。啊，路前地路他们是不卫生的，但是我出来人家是，啊，讲侬偏爱洗过净，古来土，然后这么差嘞，
ဒီမှာကျွန်တော်တို့ဒီကြံ့ဝင်တဲ့ညီမျိုးတွေပါကျွန်တော်တို့တူတူတရားရှိခိုးကြတာပေါ့နော်။အပေး plan ရွက်တယ်။အာဒီစိတ်တွေပေါ့နော်တရားထိုင်နေတဲ့လူတွေလောက်ကြတယ်။အဲ့တော့ဟောဘာဖြစ်လဲဆိုတော့ဒီကာလအတွင်းမှာကဟိုကျွန်တော်တို့ကိုယ်တိုင်ကလည်းအနေရရင်းများတဲ့နေရာတွေတွားရတဲ့အတွက်ပုံဘာသာတရားလည်းပုံပြီးတော့ဟောယုံကြည်နေလောက်ထားတင်တယ်။အဲပြီးတော့ဒီဘာသာရေးဒီလိုဟိုတရားထိုင်တာတော့ဒီစိတ်ကြောင်တော့လွတ်လပ်ပြီးကိုယ်စိတ်ကလေးတွေကအာသုံးချက်ပြန်ပြန်ဟူရေပို့ပြီးတော့ညားလာတယ်လို့ခံစားမိတယ်ပို့ပြီးတော့အတွေးခေါ်တယ်ပို့ပြီးတော့မြင်လာတယ်ပို့ပြီးတော့စဉ်းစားဉာဏ်နေတယ်ပို့ပြီးတော့ကောင်းလာတယ်ကျွန်တော်မြင်တယ်ဘောနော်အဲ့ဒီအတွက်လည်းဒါအဲ့တော့ကိုယ်ဝင်လုပ်နေတဲ့ဘာသာရေးတရားဘာသာတရားကတော့အများဆုံးလို့ကျွန်တော်လည်းလုပ်တယ်အဲပြီးရင်လည်းကိုယ်နေမှာရှိနေကိုယ်ဆိုလည်းပြန်ပြီးတော့ကိုယ်လုပ်တဲ့အရာလေးပြားစားပဲဖြစ်ဖြစ်ပါမယ်ဒီညာလေးတစ်ခုပေါ့နော်အဲ့လို sharing ပြန်လုပ်ပြီးဖြစ်တယ်ဘောနော်ဟုတ်ဟုတ်ကဲ့ပါအဓိကတော့ကိုကဟို private လုပ်နေတယ်အလိုနာကြီးတွေပဲလုပ်နေတယ်အဲ့လိုကြောက်တိတ်တော့ကိုကြောက်တဲ့စိတ်တော့ထားလို့မရဘူးအဲ့လိုမျိုးလေသူ့မဆိုမလွယ်ဘူးပေါ့ကိုကိုဘယ်လိုမျိုးစိတ်ထားတယ်လဲအာစားလုပ်သေးရပါဘောနော်စားလုပ်သေးရဆိုတော့ private လုပ်ပြီးဒီနာကြီးတွေတဲတဲ့အချိန်မှာသက်သာအောင်လုပ်တဲ့အချိန်မှာလူတိုင်းဖြစ်မှာဒါမသိစိတ်တခုပေါ့ဘာမြင်ဖြစ်မှာလဲကျွန်တော်တို့အဲ့လိုအာဒါဆိုဒီအလောင်းနေတရားဆိုတော့တရင်းနဲ့6ခံရမလားဘာမျိုးဘွားကနေမျိုးပေါ်လာမလားဘာမျိုးဖြစ်မလဲသူ့ဖြစ်မလားဆိုပြီးတော့ပဲအာစိတ်လေးတစ်ခုနဲ့လုတ်ခဲ့ရပါတော့အစမှာပေါ့တော့လုတ်လိုက်လုတ်လိုက်တဲ့အချိန်မှာဘာမှမဖြစ်လားဘာမှမဖြစ်လားကျွန်တော်လည်းဘာမှမဖြစ်တော့ဘူးတော့အဲ့လိုအဲ့လိုဖြစ်သွားတာဘာမှတူကြောင်မရှိဘူးဘာမှလည်းဟိုဘာမှမရှိဘူးအဲ့ဒီအတွက်ဟိုကိုလည်းတစ်ခုချိန်ကြည့်လို့အေးစစ်စစ်ပဲဒါသာဗလာလည်းရောင်းနေတယ်လို့လုတ်ဖြစ်တာပေါ့နော်